ရန်ကုန်မြို့ဗဟန်းမြို့နယ်ကမြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးမှာမြမ22ရက်နေ့နေ့လယ်7:00နာရီကတက်ကြီးပူဇော်ပွဲကျင်းပပြုလုပ်နေတာဖြစ်ပါတယ်လက်စင်ပြာလက်စင်ပြာဖိတ်ဝဲမိုးပြီဖိတ်ဝဲမိုးပြီရှင်ဖို့ရှင်ဖို့ကြောက်ကြပါစို့ကြောက်ကြပါစို့အားလုံးကုသိုလ်ကြီးကြောက်ကြပါစို့နိုင်ကြောကြကျင်းပတဲ့ဒီခမ်းနားမှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်နဲ့ဖွဲ့ချုပ်ဝင်တွေကတခင်သိမ့်မောင်တခင်သိမ့်ဖေတခင်ချန်တွန်းဦးတင်ဦးဦးဝင်းတို့အပါအဝင်ဝါရဲနိုင်ငံရေးသမားကြီးရောက်သုံးတယ်ကိုစေဝါဝိစာတွေနဲ့ကတော့ခဲ့ကြတာပါဒီတက်ကြီးပူဇော်ပွဲအခမ်းအနားကိုဝါရဲနိုင်ငံရေးသမားကြီးများဖြစ်ကြတဲ့ဦးအောင်ရွှေနဲ့ဦးလွန်တင်တို့ကတော့ကျမ်းမာရေးအခြေအနေရတက်ရောက်လာနိုင်ခြင်းမရှိခဲ့ပါဘူးဒီခန္ဓာမှာမျိုးသားဒီမိုကရေစီဖွဲ့ချုပ်နိုင်ကဦးတင်ဦးကကတော့ခံဝိုင်းရဲ့နိုင်ငံရေးသမားကြီးတွေရဲ့ကူစားလာရောက်ကြတော့ကြတဲ့သူတွေကိုဆုံးမဩဝါဒပေးခဲ့ပါတယ်အဘိဝရဏတိတန်နေဆောင်ကပဇာနုဆာဒရဓမ္မဝတ္တန်ဒီအယုနုပတံဗလာအဘိဝရဏတိကဖရာကရဏတုပါတုစီကိုဘောရပုဒ်ရိစီကဘုံနေဆောင်အမြဲတမ်းဟောတာပဇာရှင်တို့လက်ရှိဒီတော့ဒုညယုတ္တကိုကလန်တာဘောမောဘောဆက်တင်ကြပါဒီကြောင့်ဘောရကုံတော့မျိုးနာမျိုးမျိုးသားပေါင်းတို့ဒီအဲဒါဆိုဒီမှာဆန္ဒပြသူကဆန္ဒပြဘလောက်ဆန္ဒပြသူတော့ဘယ်လိုတော့တရားဘုရင်ပြေတော့တင်နေပါစေဒီတက်ကြီးပူဇော်ပွဲအခမ်းအနားကိုအမျိုးသားဒီမိုကရေစီဖွဲ့ချုပ်လူတော်ကိုယ်စားလှယ်အချို့နဲ့အဖွဲ့ချုပ်ဝင်100လောက်တက်ရောက်လာခဲ့တာပါအဆက်ထဲမှာလည်းမျိုးသားဒီမိုကရေစီဖွဲ့ချုပ်ဝင်တွေကဒေါ်ဆန်းစုကြည်ကိုလည်းကတော့ခဲ့ကြပါတယ်ပြင်မာပြင်မာကျူးလွန်ခဲ့သည်ကျူးလွန်ခဲ့သည်ရှိခဲ့တော့ရှိခဲ့တော့အပြစ်တို့မှအပြစ်တို့မှခွင့်လွတ်ကြပါယံခွင့်လွတ်ကြပါယံလက်စင်ပြာလက်စင်ပြာထိတ်ဝဲမိုးပြီထိတ်ဝဲမိုးပြီရှေခိုးရှေခိုးဘရော့ကြပါစို့ဘရော့ကြပါစို့အလားတူပဲမြန်မာနိုင်ငံနေရာအနှံ့ပြမှာလဲတက်ကြီးပူဇော်ပွဲအခမ်းအနားတွေကိုမြန်မာ22ရက်နေ့နဲ့2ရက်နေ့တွေမှာကျင်းပပြုလုပ်ခဲ့ကြပါတယ်ခင်ဗျာဒီလေတော့ထပ်မလို့ဟုတ်ကဲ့ဒါပေမဲ့ဟုတ်ကဲ့